နေ့လေတနာရီခွဲအချိန်မှာကျမဟာရှော့ဖုန်းလုံးလို့အယောင်းမင်းနေတဲ့အစားတောက်ပိုးတဲ့ဝစ်စုံကိုဝစ်ပြီးစုပ်ပြက်နေတဲ့အေးစစ်ဆာကူရာလေးကိုစီးကမြေထားပူလာယုံထွက်ပေါက်မှာအချိန်မှန်စောင့်နေခဲ့ပါတယ်2 နာရီ10 မိနစ်မှာတော့အမေဒီယိုကွေဖုန်းနဲ့အကိုစမ်းပေါ်တို့ဟာခရီးဆောင်တက်တာတွေကိုဆွဲပြီးထွက်လာကြပါတယ်အကိုကတော့သူ့ကိုယ်သူခင်မိရဲ့လို့ထင်နေတဲ့တစိမ့်တူဖက်နှက်လန်းစားကိုဝစ်ထားပါတယ်အမေကတော့ပတ်ဝန်းကျင်ကိုဝစ်ကြည့်ပြီးနှာခေါင်းရှုံကယွန်ရှာတဲ့အမူအရာပြနေပါတယ်ကျမကသူတို့ကိုလန်လန်းပြပြီးအမေအကိုဒီမာလို့လှမ်းခေါ်လိုက်ပါတယ်သူတို့ကျမစီလျှောက်လာပြီးကျမကိုအထက်အောက်အကဲခတ်ကြည့်ကြပါတယ်အမေကမျက်မှောင်ကျုပ်ပြီးနေမလို့ဒီလိုတရေမလို့ဝစ်ထားရတာလဲလူကြားရေးရှက်ဖို့ကောင်းလိုက်တာလို့ရွှန်ရှာတကြီးပြောပါတယ်ကျမကလည်းအမေကျမအလုပ်တကြောင်ပို့ပြီးတာနဲ့ချက်ချင်းလာခဲ့ရလို့အဝေးစားတာမလဲနိုင်ခဲ့ဘူးလို့ပြန်ပြောလိုက်ပါတယ်အကိုစမ်းမော်ကတော့တော်ဆန်းမှာစကားတွေအများကြီးမပြောနဲ့တော့နေနေတဲ့နေရာကိုမြင်မြန်ခေါ်သွားငါတလန်းလုံကားစီးလာရတာပင်မနေပြီးရေချိုးပြီးခဏလောက်အိတ်ချင်တယ်လို့ဆိုပါတယ်ကျမကလမ်းဘေးကစကူရာလေးကိုညွှန်ပြပြီးအမေအကိုကျမမှာဒီစကူရာလေးပဲရှိတာ2 ယောက်လုံးတင်လို့မရဘူးအမေတို့တက်စီပဲငှားစီးလိုက်ပါလားလို့ပြောလိုက်တဲ့အခါအမေကညလုံးပြူသွားပြီးတက်စီငှားစီးရမယ်နေယူနေလားတက်စီကားကပတ်စံမကုန်ဘူးလားနေမျိုးပေါ်မှာနေတာဒီလောက်ကြာပြီးပြီးလေးပြီးပါတယ်ကားတစ်စီးတောင်မဝဲနိုင်ဘူးလားလို့အော်ဟစ်ပါတော့တယ်ကျမကလည်းကျမတလားမှ340ပဲရတာကားပဲဝဲနိုင်မလဲလို့ပြန်ဖြေလိုက်ပါတယ်အကူကစိတ်မရှိတဲ့လေတန်နဲ့တက္ကစီပဲစီးမယ်နင်မြန်လို့လိပ်စာကိုငါစီပို့လိုက်လို့ပြောပါတယ်ကျမကဦးကျန်းစီစဉ်ပေးထားတဲ့လိပ်စာကိုပို့လိုက်ပါတယ်နိုင်ဝက်လောက်ကြာတဲ့အခါတက္ကစီဟာမြို့ပြတဲ့ကစင်းရဲသားရက်ွက်တစ်ခုရှေ့မှာရက်လိုက်ပါတယ်အဲ့ဒီနေရာမှာတရားမဝင်ဆောက်ထားတဲ့အင်အိုလေးတွေအများကြီးရှိပြီးခေါင်းပေါ်မှာလည်းခရက်စစ်ကြိုးတွေကပင့်ကူအိမ်လိုရှုပ်ထွေးနေပါတယ်ဒီထဲမှာလည်းရေညောင်းပုံနှံတွေနဲ့ဈေးပေါ်တဲ့အမြန်စာတွေရဲ့စီးနှံတွေကကင်းနေနေပါတယ်အမေကနှာခေါင်းကိုပိတ်ပြီးကားပေါ်ကဆင်းလာကဓာပါနေရလေဒါလူနေတဲ့နေရာလားလို့ညီးတွားပါတယ်အခုစမ်းပေါ်ကလည်းစမ်းနေနေငါတို့ကိုလိမ်ဖို့အတွက်တမင်တကာဒီလိုစုပ်ပြတ်တဲ့နေရာကိုရှာထားတာမဟုတ်လားလို့တန်တရားနဲ့မေးပါတယ်ကျမကစကူရာကိုရက်ပြီးတက်ကင်းချပါအခုဒီနေရာကအိမ်ငါးခတက်တာလို့လေတလားမှ8 သိန်းပဲပေးရတာဒီမှာမနေကျမထမင်းအောင်စားနိုင်မှာမဟုတ်ဘူးလာပါအတွင်းနဲ့နည်းနည်းထက်ဝင်ရအောင်မယ်လို့ပြောပြီးသူတို့ရဲ့တက်တာတွေကိုဆွဲကမှောင်မဲပြီးစိုးထိုင်းနေတဲ့လမ်းကြားလေးထဲဝင်ခဲ့ပါတယ်လမ်းကြားထဲမှာနေအောင်လဲမရပဲနေရန်တွေမှာမှုတွေတက်နေပါတယ်လမ်းကလည်းချိုင်းခွက်တွေများပြီးအမိုက်တွေလည်းပြည့်နေပါတယ်အမေကနောက်ကနေတရွတ်တိုက်လိုက်လာရင်နေကတော့ငါတို့စမ်းမိသားစုရဲ့မျက်နှာကိုအိုးမေးတုပ်လိုက်တာပဲမြို့ပေါ်မှာတထေးတယောက်ကိုရှာပြီးညအောင်လုပ်ပါဆိုတာကိုမကြားဘူးအခုတော့ဒီလိုဝက်ချန်လိုနေရမျိုးမှာနေရပြီးလို့တွတ်တွတ်ဆဲဆိုနေပါတယ်အကိုစမ်းပေါ်ကလည်းသူ့ရဲ့တစိမ့်တူဖက်နဲ့လေးညစ်ပတ်သွားမှာစိုးလို့တတိထားရှောင်နေရင်အမေကျွန်တော်ပြောသားပဲသူကအတုံးမကြတဲ့သူပါလို့သူ့စီကအိမ်ဝယ်ဖို့မျောလင့်နေတာထက်ဝက်မကြီးတစ်ပင်ပေါ်တက်တာကိုစောင့်ကြည့်တာကပိုဖြစ်နိုင်အောင်မယ်လို့ကဲ့ရဲ့ပါတယ်ကျမကဘာမှပြန်မပြောဘဲရှေ့ကနေလျှောက်သွားပြီးတော့ပြင်းတဲ့ကြော်ညာရီတက်ထားတဲ့ဦးဟောင်းနေတဲ့တိုက်ခန်းလေးရှေ့မှာရက်လိုက်ပါတယ်ရောက်ပြီးဒုတိယထပ်မှာလို့ပြောပြီးနီးမရှိလို့မှောင်နေတဲ့လေကားကနေတက်သွားကတန်ချီတက်နေတဲ့တကားကိုဖွင့်လိုက်ပါတယ်အခန်းထဲမှာမှုန်နှံတွေကပူပြင်းထန်နေပါတယ်အခန်းက42ရဲမိတာတော့မကြည့်ပဲအခန်းထဲမှာစက်ကူဖာတွေနဲ့ရက်ပလင်းခုံတွေပြည့်နေပါတယ်ဆိုဖာကလည်းပောက်ခဲပြီးအတွင်းကဂွန်းတွေထွက်နေပါတယ်အမေကတကားဝမှာရက်ပြီးအထဲကိုမဝင်ခြင်းပဲစမ်းနေနင်တကယ်ပဲဒီမှာနေတာလားလို့မေးပါတယ်ကျမကဟုတ်တယ်ကျမကအခန်းငယ်လေးမှာနေတယ်နောက်တစ်ခန်းကတော့အခန်းပေါ်နေတာလို့ဖြေပါတယ်အခုစမ်းပေါ်ကကျွန်တော်နာကဘီယာဘူးကွန်ကိုကန်ထုတ်လိုက်ပြီးနေကလူနဲ့အတူနေတာလားအဲ့ဒါလေယောက်ျားလေးနဲ့လို့မေးပါတယ်ကျမကအတူနေတော့အိမ်ကတက်တာတာပေါ့အမေတို့ခဏထိုင်ဦးကျမရေသွားခတ်ပေးမယ်လို့ပြောလိုက်ပါတယ်အမေကဘယ်မှာထိုင်ရမှာလဲဒီနေရာကနစ်ပတ်လိုက်တာနေ့ရဲ့အခန်းပေါ်ကိုအခုပဲမောင်းထုတ်လိုက်ဒီအပိုင်းငါနဲ့နေ့အကိုဒီမှာနေမယ်လို့အမိပေးပါတယ်ကျမကခက်ခဲတဲ့အမူအရာနဲ့ဒါကမဖြစ်နိုင်ဘူးထင်တယ်သူကအိမ်ကပေးထားတာလေးပြီးတော့သူ့ရဲ့စိတ်ဓာတ်ကလည်းတိတ်မကောင်းဘူးလို့ပြောလိုက်ပါတယ်အကိုကဘာမဖြစ်နိုင်ရမှာလဲဒီလိုစုပ်ပြတ်တဲ့နေရာမှာပတ်စံနည်းနည်းပြန်ပေးပြီးမောင်းထုတ်လိုက်ပေါ့ငါကနေ့ကိုရင်းလေငါကိုဟိုတယ်မှာတွားနေခိုင်းမလို့လားလို့ဆိုပါတယ်အဲ့ဒီစကားဆုံးတာနဲ့ငါဘက်ကတကားကဝုန်းကနေပွင့်သွားပြီးပန်ပွင့်ရှက်အင်ဂျီဝစ်ထားတဲ့လူကောင်ကြီးကြီးလူတယောက်ထွက်လာပါတယ်သူ့လက်ထဲမှာဘီယာပလင်းကိုတလုံးကိုကင်ထားပြီးမျက်နှာကလည်းကျန်းတဲ့ပုံစံရှိပါတယ်သူကတော့ဦးကျက်ရှာပေးထားတဲ့တရုတ်ဆောင်ဟုကောပါပဲဟုကောကဘီယာဦးကိုစပွဲပေါ်ဝုန်းကနေတင်လိုက်ပြီးဘသူကအပြင်မှာစုငှက်နေတာလဲငါ့ကိုမောင်းထုတ်ချင်တယ်ဟုတ်လားအသက်မရှင်ချင်တော့ဘူးထင်တယ်လို့အော်ဟစ်လိုက်ပါတယ်အမေကလန့်သွားပြီးနောက်ကိုဆုပ်လိုက်ရပါတယ်အကိုစမ်းပေါ်လည်းမျက်နှာကျက်သွားပြီးခုနကအာမန်တွေပျောက်သွားတာခမညာကဘသူလဲလို့တုံတုံရင်မေးပါတယ်ဟူကောကငါကဒီမှာငားနေတဲ့သူပဲခုနကဘသူကငါ့ကိုမောင်းထုတ်မေပြောတာလဲလို့မျက်လုံးကြီးတူးကြည့်ပြီးစမ်းပေါ်နာကိုတိုးသွားပါတယ်စမ်းပေါ်ကအမေနောက်မှာပုံပြီးဘသူမှမဟုတ်ပါဘူးအထင်လွဲတာပါလို့ပြောပါတယ်ကျမကဂျားရဲတာဝင်သားပြီးဟူကောစိတ်လျှော့ပါထားကကျမအမေနဲ့အကူပါသူတို့ကတော့ကလာတာဆိုတော့စီကက်မတီလိုပါလို့ပြောလိုက်ပါတယ်ဟူကောကသူတို့ကိုအထက်အောက်ကြည့်ပြီးလူလိုဝစ်ထားပြီးဒီလိုစင်းရဲသားရက်ကွက်ဟူပါလာလို့တာလဲအလှခံမလို့လားလို့ထောင်ကျုံလိုက်ပါတယ်အမေကတော့ဒေါသထွက်ပေမဲ့ဟူကောရဲ့ကိုလုံးကိုပေါက်ကြောင့်ဘာမှပြန်မပြောရဲပါဘူးဟူကောကကဲတော်ပြီးနားမျက်စိရှိကထွက်သွားကြတော့ငါအိတ်အောင်မယ်နောက်တစ်ခါထက်ဆူညံရင်အပြင်ကိုကန်ထုတ်ပြမယ်လို့ပြောပြီးတကားကိုဝုန်းကနေပြန်ပိတ်သွားပါတယ်အခန်းထဲမှာအမေရဲ့အသက်ရှူတန်တင်းပဲကြားရပါတော့တယ်အမေကတုံရင်နဲ့စမ်းနေနဲ့နင်ဘလူလူနဲ့အတူနေနေတာလေလို့တိုးလေးမေးပါတော့တယ်အပိုင်းဆက်လေးတွေစက်ကြည့်ဖို့စိတ်ဝင်စားရဆိုရင် comment ထဲမှာအဆက်လို့ရေးခဲ့ပြီးအကောင့်လေးကို follow လေးလုပ်ပေးထားပါဦးရှင်